channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများလုံးပဲမိင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျားမစာသင်ခန်းခွဲကအမျိုးသမီးတွေကိုပညာသင်ခွင့်ပေးမယ်လို့တာလီဘန်ပညာရေးဝန်ကြီးပြောကြားဆိုတဲ့သတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးချင်တာဖြစ်ပါတယ်အာဖဂန်နစ္စတန်နိုင်ငံမှာရှိတဲ့စာသင်ခန်းအဆောက်အအုံများမှာကျားမတည်တံ့ခွဲထားတဲ့ပုံစံရှိပါကအမျိုးသမီးများအနေနဲ့အဆိုပါအကြောင်းများမှာပညာဆက်လက်သင်ယူခွင့်ရှိကြောင်းတာလီဘန်များရဲ့ယာယီပညာရေးဝန်ကြီးအဗ်ဒူဘဂရီခန်ကနီကပြောကြားထားတာဖြစ်ပါတယ်။ကျားမရှင်ပဲသင်ယူတဲ့ပညာရှိပါအစ္စလာမ်များအတွက်သာမကဘဲနဲ့အာဖဂန်ရှေ့ရုံးညီချင်းမှုအရာပါမကညီတဲ့အတွက်ယခုလိုခွဲပြီးသင်ကြားစေခြင်းဖြစ်ကြောင်းအာဖဂန်နိုင်ငံအတွက်မူဝါဒအသစ်ကိုချပြရဲကပူးမြို့သတင်းစာရှင်းလင်းပွဲမှာယာယီဝန်ကြီးကပြောကြားလိုက်ခြင်းဖြစ်ပါတယ်။ဒါဒီဆီယမ်မများအနေနဲ့ကလည်းကျောင်းသူများကိုသာပညာသင်ခွင့်ရှိကြောင်းနဲ့သင်ကြားပေးပေးဆီယမ်မဦးရီကလည်းလုံလောက်ထားရှိကြောင်းဆရာများကမူကျောင်းသားများကိုသာသင်ကြားရမည်လို့မသတ်မှတ်ထားပေနဲ့ကျောင်းသူများကိုလည်းသင်ကြားခွင့်ရှိကြောင်းတို့ရမှာအစ္စလမ်ဥပဒေစာရီကိုမချိုးဖောက်မှသာသင်ကြားခွင့်ပြုမည်ဖြစ်ကြောင်းရှင်ကပြောကြားထားတာဖြစ်ပါတယ်လွန်ခဲ့တဲ့အနှစ်20အတွင်းမှာအာဖဂန်မှာအောင်မြင်ခဲ့တဲ့ပညာရှင်ကိုစတင်ထားရန်တာလီဘန်အစိုးရကလိုလားတော်လေကြားမရှင်တွေပြီးတည်ယူခြင်းမျိုးရှိစေရကြောင်းဟန်ကနီကပြောကြားထားတာဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းကတော့ကိုဗစ်စီးကံများတင်းကျပ်စွာချမှတ်ကဘင်္ဂလားဒေ့ရှ်စာသင်ကျောင်းများတန်လေဖွင့်လှစ်စွာသတင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာကိုဗစ် -19 ရောဂါဖြစ်ပေါ်မှုစတင်ကြဆင်းလာခြင်းကြောင့်တစ်နှစ်ခွဲကျော်ကြာပိတ်ထားရတဲ့စာသင်ကျောင်းများနဲ့ကောလိပ်များကိုပြန်လည်ဖွင့်လှစ်ခဲ့ကြောင်းသိရပါတယ်။နိုင်ငံတော်ဝင်နဲ့တို့ရောဒါကမှရှိတဲ့ပညာရေးဆိုင်ရာအဖွဲ့အစည်းများကတော့စာသင်ခန်းများအတွင်လူမှုဘဝခက်ခက်ခွာနေတဲ့အချိန်အတွက်ထိုင်ကုန်များကိုကန့်သတ်ခြင်းနဲ့နှာခေါင်းဆီးတက်ဆင်ခြင်းများအပါအဝင်ကျောင်းဝင်းအတွင်မှာတင်းကျပ်တဲ့ COVID-19 ဆိုင်ရာလုံခြုံရေးများနဲ့အတူတူသတိကြီးစွာနဲ့ပြန်လည်ဖွင့်လှစ်ခဲ့ကြောင်းသိရပါတယ်။ကိုရိုနာဗိုင်းရပ်စ်ရောဂါပြန့်နှံ့မှုထိန်းချုပ်ရန်ကြိုးပမ်းတဲ့အနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကပြီးခဲ့တဲ့2020ပြည့်နှစ်မလာမှာပညာရေးဆိုင်ရာအဖွဲ့အစည်းများအားလုံးကိုပိတ်သိမ်းခဲ့ကြောင်းသိရပါတယ်။COVID-19 ရောဂါဖြစ်ပေါ်မှုစတင်ကြဆင်းလာသည့်နေ့များဆိုရှင်းလာဝန်ကြီးပိတ်ထားခဲ့ရတဲ့နိုင်ငံတွင်းမှရှိတဲ့စာသင်ကျောင်းများနဲ့ကောလိပ်များကိုစနေမှာ12နေ့မှစတင်ပြီးတော့ပြန်လည်ဖွင့်လျက်ဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရကကြေညာခဲ့ခြင်းဖြစ်ပါတယ်။ဒါပြင်နိုင်ငံတွင်းမှရှိတဲ့တက္ကသိုလ်တွေကိုအောက်တိုဘာ15ရက်မှစတင်ပြီးတော့ပြန်လည်ဖွင့်လျက်ရန်ကိုလည်းအစိုးရကကြေညာထားခဲ့တာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့အီရန်နိုင်ငံမှာတဆွဲထားတဲ့အမေရိကန်တပ်ဖွဲ့များ drone နဲ့တိုက်ခိုက်ခဲ့ရဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်။အီရန်နိုင်ငံပြပိုင်းအဘရစ်အပီပီဆိုင်ရာနေစိမ်မှာတဆွဲထားတဲ့အမေရိကန်တပ်ဖွဲ့များမှာ drone နဲ့တိုက်ခိုက်ခဲ့ရကြောင်းအီရန်ကာလုံဂျုံရေးတာဝန်ရှိသူများကပြောကြားထားတာဖြစ်ပါတယ်။အီရန်ရဲ့ကိုပိုင်အုပ်ချုပ်ခွင့်ရတပ် data မှာပြည်တွင်းလုံခြုံရေးဝန်ဆောင်မှုဌာနကနေစိမ်အနီးမှာဒုံးကျည်30ကျောက်ခဲ့ကြောင်းပြောကြားခဲ့ပြီးတော့အကြံဖတ်မှုတက်ညံရေးတပ်ဖွဲ့ရဲ့ဒုတိယထုတ်ပြန်ချက်တစ်ခုမှာအဆိုပါတိုက်ခိုက်မှုကတော့ပေါက်ပွဲပစ္စည်းများတင်ဆောင်ထားတဲ့ drone များနဲ့တိုက်ခိုက်ခံရကြောင်းသိရပါတယ်။တိုက်ခိုက်မှုနဲ့ပတ်သက်ပြီးအသေးအပြောက်သတင်းများကိုချက်ချင်းမရသေးပဲနဲ့မျက်မြင်သက်သေများကထိုရီယာနီဒဝိုင်မှာအနည်းဆုံးပေါက်ပွဲသံ6ချိန်ကြာခဲ့ရတယ်လို့ပြောကြားခဲ့ပါတယ်။ကိုဘိုင်အောင်ချုပ်ခွင့်ရဒေသဖြစ်တဲ့ Kashmir of Ibli မှာရှိတဲ့နေစိမ်မှာပြီးခဲ့တဲ့နှစ်အတွင်းပေါက်ပွဲပစ္စည်းများတက်ဆင်ထားတဲ့ drone များနဲ့အချိန်မောများစွာတိုက်ခိုက်ခံရပါတယ်။အီရန်မှာတန်လီသေးတဲ့အမေရိကန်စစ်သည်2500ကိုတိုင်ပြည်ကနေမထွက်ခွာသေးခင်အထိတိုက်ခိုက်ရန်ဂရုပြုထားတဲ့အီရန်နဲ့မဟာမိတ်ပြုထားတဲ့ရှီးဟိုက်မွတ်စလင်စစ်သွေးကြပြည်သူစစ်များကိုလည်းယခုတိုက်ခိုက်ခံရမှုအတွက်အမေရိကန်တာဝန်ရှိသူများကပြစ်ဒဏ်ရှုတ်ချခဲ့ပါတယ်ဆလဗီဒီဆပ်ပင်းကျင်တဲ့တဲ့ရင်ကတော့အိန္ဒိယဩစတြေးလျလုံခြုံရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်စွာတဲ့ရင်ကိုဆက်လက်တင်ဆက်ပေးရမှာဖြစ်ပါတယ်လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုများတိုးမြင့်လုပ်သွားပြီဖြစ်ကြောင်းအိန္ဒိယနဲ့ဩစတြေးလျနိုင်ငံနှစ်နိုင်ငံထုတ်ပြန်ပြောကြားလိုက်တာဖြစ်ပါတယ်။အိန္ဒိယဩစတြေးလျနှစ်နိုင်ငံကတော့အမေရိကန်ပြည်ထောင်စုဂျပန်တို့နဲ့တူတူ Quad အဖွဲ့ဝင်ကိုဖွဲ့ထားခဲ့ပြီးအင်ဒိုပစိဖိတ်ဒေသမှာတရုတ်ဩဇာကြီးမားလာခြင်းကိုတက်တဲ့စုစည်းခဲ့ကြခြင်းဖြစ်ပါတယ်။အိန္ဒိယနဲ့ဩစတြေးလျမှာရှိတဲ့ဝန်ကြီးများကတော့နယူးဒေလီမှာပြီးခဲ့တဲ့ဇပိုင်ကတွေ့ဆုံဆွေးနွေးခဲ့ကြပြီးတာလီဘန်များပြန်အောင်ဆိုးလာတဲ့အာဖဂန်နစ္စတန်အရေးကိစ္စကိုအဓိကဆွေးနွေးခဲ့ကြကြောင်းသိရပါတယ်။
အာဖဂန်ကအကြံဖက်ဝါဒီများအတွက်ခုအောင်ရှင်တရားဒေသရန်နေရာချမ်းဖြစ်စေရင်အိန္ဒိယရောအော်စတြေးလျကပါလူလောင်းကြောင့်အော်စတြေးလျနိုင်ငံကိုကြားရေးဝန်ကြီးကပြောကြားထားတာဖြစ်ပါတယ်။နိုင်ငံကြားရေးဝန်ကြီးများအပြင်ကာကွယ်ရေးဝန်ကြီးများပါပါဝင်တဲ့အိန္ဒိယအော်စတြေးလျဝန်ကြီးများစီဝေးတွေပါအာဖဂန်ပြည်စာအပြင်နိုင်ငံတကာအခြေချောင်းပိုင်နယ်အမြင်ပေါ်မှုဖေးစာတွေကိုလည်းဆွေးနွေးကြကြောင်းသိရပါတယ
ကြောင့်ကြည့်ရှုရပါမယ့်ကြားရပြည်သူများအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါရခင်ဗျာ။